နိုင်ငံတကာအားကစားသတင်းတိုတွေကိုဆက်လက်မြင်တွေ့ရပါအောင်မယ်။စီးရီးယားကလပ်ရိုမာတင်ဟာမန်စီးတီးတင်ကဘော့စနီးယားတိုက်စစ်မှုဒေးစီကိုကိုပြောင်းရွှေ့ခြင်းပေါင်14သန်းနဲ့ခေါ်ယူဖို့သဘောတူညီခဲ့ပါပြီ။အသက်29နှစ်အရွယ်ရှိတဲ့ဒေးစီကိုဟာဝူဒ်ဘက်အသင်းကနေမန်စီးတီးကိုပြောင်းရွှေ့လာသူဖြစ်ပြီးပြီးခဲ့တဲ့ရာသီကမန်စီးတီးအတွက်သွင်းဂိုး6ဂိုးပဲသွင်းယူနိုင်ခဲ့ပါတယ်။